Jeezuroshim, Ega Mahapanita, Mogul Siyaropyaji, Mogul Myu, Mingala Yita Damayunji Bobe, Sangaye Khonala, Chauseta Kunenai, Hocha Sumaro Muato, Shinyamaka Yahan Ubamabya, Amanne, Tiyaro. ยะมะนะเลยตัดจนเลยอุปัฏฐานะลึกโลกยะวะสระโลกตัดจนนะเนเรจะมองเห็นเลยอ่ะตัดจนอ่ะบาลีมะเลยโลกเลยก็จะได้ขึ้นอุปัฏฐานะลึกมันไม่ลึกเลยสิโกขันธ์ได้จังโตติบาโกขันธ์ได้จังโตไม่ติเลยสิโกขันธ์ได้ก็ปะทุกะบาเปียวๆโลกะเตสาลูกเยอะแยะเนี้ยก็เลย ทุกข์ก็มาลงมาแล้วก็เรียนอยู่ตัดไปไม่มีสิมันเห็นเนาะมันไม่ได้ทุกข์ก็ค่ะมันไม่ได้ปกติทุกข์อย่างนี้อ๋อทุกข์มาเลยอ่ะชาติเนี่ยสิตัวบ้างนะทีนี้ทุกข์ก็เลยมามาชาติเนี่ยปกติทุกข์อย่างนี้ไม่จําไม่ได้ทุกข์ก็เลยก็ไม่ได้ไม่จําไม่ได้ ဆိုတော့မြတ်ကြီးရဲ့ရှိတဲ့သူမှာမြေကြီးကံကံသွားပြီးသံဃာရဲ့နေမှာမြေကြီးကံကံသွားပြီးမြေကြီးကံကံသံဃာရဲ့နေတော့သူများကအရိယာနေရင်ကြာကြီးလိုက်ဒုက္ခဒေသကြီးနဲ့သံဃာရဲ့မှာရှင်းနေတယ်ပြည့်နေတယ်ဆိုတာမမြင်ဘူးသူတို့မမြင်တော့ဘူးနောက်သူကဘယ်လိုလုပ်ကြတော့မခံရတဲ့ကိစ္စတွေကမတွေ့ဘူးပြီးတော့မှာဒီကိစ္စတွေ ဘယ်လိုလဲအမြင်မှာဒါမလို့လို့ဆိုတော့ကိုကဥပဒနာညာကမလာဘူးမလာတဲ့ခါကျတော့ဒါကမှလေဆက်လန်းကြည့်ပါဦးအဲ့ဒါကြောင့်ဒါကမှကဆက်လန်းကြည့်လို့အရေးဘေးကိစ္စကြဆရာရင်းမပါရင်တော့အစ်စ်ပြောလို့ရှိရင်ကိုယ်ခန္ဓာဒုက္ခမြင်မှအမှန်ရကြမှာဘယ်လိုပါလဲဒုက္ခခန္ဓာဒုက္ခမြင်မှအမှန်ရကြမယ်ဆိုတော့ ခန္ဓာလေးလောက်လောက်ပြီးနေပြန်လဲကိုယ်ကကိုယ်ခန္ဓာတော့မြင်မှာမဟုတ်ပါဘူး။ဒီခါလေးတော့သောက်ပြီးနေ။မြင်ပါဘူး။မမြင်ပါဘူးလေ။သံဃာလေးကပြောကြနေတယ်။မြင်ပါဘူး။ဒါကျွတ်တော့မမြင်တော့ဘူးကရှင်ကဘယ်လိုစဉ်းစားပါ့။မဟုတ်ပါဘူး။မဟုတ်ပါဘူး။သူတို့ခန္ဓာသူမသိဘူး။ဒါပြန်တော့လေရှာဇမ။ဒါရောက်ရမယ်။ ဘုရားမင်းရဲ့ဘုရားကသင်္ကြန်လေးသူကလည်းမြေကြားလေးနဲ့ပဲဆိုတာကျက်ခတ်ကြည့်တာတံဃာလေးဆိုတာခန္ဓာအရမတည်းဖြစ်တဲ့တွေ့လီယာသံဃာကိုဘုရားနာပဲကြည့်တော့ရှက်ပတ်ရကိုဘုရားကိုကအဲ့ဒီပဲနဲ့အဲ့လိုကလူမြေသတ်သိင်းတို့ယင်သူသတ်သိင်းတို့ကျန်းကုန်သတ်သိင်းတို့မြင်နေမှာ ဘုရားကလည်းမိဘကိုယ်တော်ဘာမှန်တွေ့ရပါလိမ့်မယ်လို့ခင်ဗျာဓမ္မရည်ကမေးလို့ရှိရင်ပြန်လက်ကပေါ်ပါရဲ့အကြောင်းပေါ်ပြီဘုရားကဘာတွေ့ရဘုရားကဘာတွေ့ရဘုရားကမရလိုက်တာတွေ့ရအဲ့ဒါခန္ဓာကံဒုက္ခဆိုတဲ့မြင်လေမြင်တော့သူဒီဘုရားမမြင်မင်းနဲ့သေးသွားလိမ့်မယ်အဲ့ဒါဆိုကြ မင်းမင်းနဲ့ဒီကားတဲ့ပုဂ္ဂိုလ်ဒီကားလည်းသရရှင်ရှင်ဒီဒုက္ခကြီးကမတော်ရင်မင်းနေမှာလားရှေ့တမင်းမျိုးပေါ်မှာပေါ်မှာကိုယ်နာပြရလောင်းမှာမှန်ပါလားလာတော့မှာဒီဒုက္ခလွတ်ရရှာပါတော့မှာဆိုတော့အဲ့ဒီအချိန်ကြတော့ကိုယ်ကရမရပြန်မှန်ပါရပါမရပါဒါဖြင့်ငါတို့ဆရာသမီးတိုက်တွန်းတာဒီယေကြီးကိုအကြီးဆုံးကိုတိုက်တွန်းတယ်လို့မှတ်ပါမှန်ပါဒါမပိုင်ရင် ဒုက္ခမမြင်ဒုက္ခမမြင်လို့ရှိရင်ဒုက္ခမကြိုက်ဘယ်မှရမှာမဟုတ်ကြတယ်လေသုံးမှုသုံးဖြည့်ချက်ချင်းရှင်းလားရှင်းပါဘူးဒုက္ခတွေကဘာတွေကိုကြာကြတယ်ဒီကတွေသံဃာတွေကဟာဒုက္ခတွေလည်းဒုက္ခတွေလိုက်ကျိုးပေးတာကိုမကျိုးပေးဘူးနဲ့ခန္ဓာပြန်ရတာလေရှင်းပါဘူးခန္ဓာမကြည့်တဲ့ပုဂ္ဂိုလ်ဆိုရင်ခန္ဓာပြန်ရတာလို့ဆိုပြန်ဖြစ်မှာ ဖြစ်တယ်အဲ့ဒါတွေဉာဏ်ရောက်တော့မှသိကြတယ်ဓမ္မကြီးဟုတ်ဒီလောက်ဟာကိုယ်ခန္ဓာရဲ့ဒုက္ခသဘင်းကြီးဒီဥပဒနာမျိုးလုံးရှိရင်မရဘူးကြီး
ဘယ်လိုသုံးရချက်မရဘူးဆိုတာကဓမ္မတွေသုံးရချက်ဘယ်လိုလဲဒါဖြင့်ဒီဝိပဿနာသာသနာလေးကလည်းကုသလကစဉ်းစားဘုရားတွေကဘာတွေမှလည်းကျောတယ်ရဝိပဿနာနဲ့ချိန်ကုန်သွားဟုတ်ကဲ့ဒါကဘုန်းကြီးတို့လည်းသင်းနေဆက်လဲသွားပြန်လို့ရှိရင်ပြောတဲ့ဉာဏ်ဥပဒနာပဲခြံရင်ကြွယ်လိမ့်မယ်မကြွယ်ဘူးလားအဲ့ဒါဒီဇင်ကြီးကလာလို့ကမမိလိုက်ကြဘူးဆိုလို့ရှိရင်ကိုယ်စုံကကိုကျိုးနေတော့မဆုံးနိုင်ရဘူးအဲ့ဒါကြောင့်ဒကာဓမ္မတွေကိုတိုက်တွန်းတာကိုဟောအမြင်ကျတဲ့ပုဂ္ဂိုလ်ကတိုက်တွန်းတာအမြင်ကျတဲ့ပုဂ္ဂိုလ်ကအေးနေလို့မတော်ပါလားဆိုတော့လေကိုယ့်ဟာကိုယ်သုံးရချက်ချပါမြင်ကြတဲ့ပုဂ္ဂိုလ်ကတိတ်ကင်းတာကိုမြင်ကြတဲ့ပုဂ္ဂိုလ်ကစဉ်းကြည်လဲနေတယ်။ဒါပါကြ။ဒါနဲ့ကဖြင့်ဥပဒနာလုံးဝကျန်တော့လေဒိဋ္ဌိခွာရတယ်။ဒိဋ္ဌိမခွာဘဲနဲ့လုံးကျန်တော့မရပါဘူး။ဆိုတော့ဒီဒီအချင်းကလည်းဥပြန်တယ်အလွန်ကြီးကြီး။ဟုတ်ပါဘူး။ဒါကြီးနဲ့ရှင်းရဒီအချင်းအစဉ်ပေါ်ဘူးပါရဲ့လားမေးရင်ဒါကြီးနဲ့ရှင်းကြည့်ကြပဲ။ဟုတ်ပါဘူး။ဟုတ်ဘူး။ဒါကြောင့်မပေါ်ဘူးရဲ့ကြောင့်လည်းဂရုဏာမိကမမျက်မှောင်ပြုခင်ဗျားတို့လိုက်ကြည့်ပါလို့ခွန်ကြီးရဲ့ရဟန်းသာတောင်းခံတဲ့ဒိဋ္ဌိကခွန်ကြီးရှင်းပေးပါမယ်ရှင်းပေးတဲ့နေ့ခင်ဗျားတို့ဉာဏ်နဲ့ရှင်းမှခန္ဓာကိုယ်ဖြစ်တဲ့ဒုက္ခသစ္စာကိုမြင်အောင်ကြည့်နိုင်လို့ရှိရင်ဖြင့်မရမရှိပါဘူးဆိုတော့ကိုယ်ကဥစ္စာမောင်တောင်းရဲခံနေတာပဲကိုယ်စမ်းကြည့်ဖို့ကောင်းတယ်လိုက်ကြပါဆိုတော့ဖြင့်အားလုံးနဲ့တိုက်တွန်းတယ်နော်ခင်ဗျားခုပြောရမှာကမြတ်ကိုယ်အရံဘတ်ကိုသုံးမယ်မိုးရမြလို့မလားမမြဘူးနော်မလားနိုင်ရတော့ကိုပေါ်တော့လို့ဒီဥစ္စေရာဒိဋ္ဌိမနေ့ရှင်းပြဗုဒ္ဓဘာသာမှာဥစ္စေရာဒိဋ္ဌိရှိတယ်ကိုကဘုရင်မရှိဒီမှာတော့ဗုဒ္ဓဘာသာမှာလို့ရှိရင်ဥစ္စေရာဒိဋ္ဌိမရှိဘူးလို့ထင်ရမနေ့ကဥစ္စေရာမပါဘူးဥစ္စေရာဒိဋ္ဌိရှိတာမပေါ်ဘူးလေဘယ်လိုဖြစ်ကအဲ့ဒါလေးစပြောပါဦး။ဘုရားလက်ထက်ကရှင်သာရိပုတ္တရာကြီးကသောက်ဖြစ်ပြီးနေတယ်ကုသုံး။ယမကဆိုတဲ့ယန္တရကဘုရားရှင်ဗုဒ္ဓမြတ်ကြီးဆံသွားပြီးတရားနာ။တရားနာတော့ယန္တာတွေအကြောင်းပြောလိုက်။ယန္တာများအေးပြိဋိဘံဆံပြီးအေးရတာပဲကွာ။ဘုရားကဒါပြောလိုက်။အေးရတယ်။သူတို့ကပြိဋိဘံဆံပြီးအေဇံတရားကဘယ်ဖြစ်ရတာပဲလို့ပြောတော့အေဇံတရားဆိုတာကသူကြားတယ်ဘုရားဘာမှမဖြစ်ဘူးလို့သူစိတ်ကအရင်ကြည့်လိုက်ရန်ကသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးဆိုတဲ့အယူကိုယမကရဟန်းကမောင်းယူလိုက်ဘာလို့ဖြစ်ခြင်းရဟန်းတစ်ခါကိုရှိဘာဖြစ်နေကြံဒီဥစ္စာတွေဖြည့်ရပါလိမ့်မယ်လို့အားလုံးတရားတော်လုံးကမေးလို့ရှင်ဘုန်းကြီးကပဲစဉ်းစဉ်းပြောပါနိဗ္ဗာန်သဘောမကျလို့ရှင်းရဒါသဘောမကျပါဒါဒိဋ္ဌိဖြစ်ဒါဖြင့်ဒီသဘောတွေကိုမေးရမယ်ကကနာကလည်းမေးရကိုယ်တော်ကလည်းမေးရသမားတွေကနိဗ္ဗာန်သဘောကြအောင်ဟောပြမယ်ဆရာသမားမရှိလို့ရှင်နိဗ္ဗာန်ဆိုတာဘာမှမရှိတာယူလိုက်ပါမှန်ပါဒါပေမဲ့ဉာဏ်ကဖြစ်သွားပြီးသိတဲ့အခါဘာမှမဖြစ်တော့ဘူးဆိုတော့ယူယူမလားမယူဘူးယူလိုက်ရှင်ဖြင့်ဒီနိဗ္ဗာန်သဘောမကြလို့ဆိုတော့ခဏငါဖြည့်ပေးခဲ့တဲ့အတွက်ဒီရဟန်းတွေမှလည်းနိဗ္ဗာန်သဘောမကြတဲ့ပုဂ္ဂိုလ်များဥစ္စေရတဲ့ဒီရှိတယ်မှန်ပါဒီဝါရှင်ပေါ်တယ်။ဘာသဘောမကြတဲ့ပုဂ္ဂိုလ်။မိစ္ဆာသဘောမကြတဲ့ပုဂ္ဂိုလ်ဇာတိရှိတယ်။ဘုရားမိစ္ဆာသဘောမကြရင်ရုပ်စိတ်တွေရှိတယ်။ပြန်ရမှာပြန်ကောင်းမှဖြစ်တော့ဘူးဆိုတော့ပြတ်ဖတ်မလို့။ဟုတ်ပါဘူး။ဒါကခင်ဗျားတို့ရန်တာဖြစ်စဉ်တဲ့စိတ်လာပါဦး။မှန်ပါဘူး။ဘယ်မှာကြောင့်ဒီရန်တာဖြစ်စဉ်တဲ့စိတ်မလာပါလိမ့်လို့အမေးထုတ်လို့ရှင်းနေတယ်။ဥစ္စေဓာတ်ရှိကြီးသားဘာမှမဖြစ်တော့ဘူးဆိုရယူခံတော်ကြာတော်ပါဘူးဒါရင်ဒါဘုရားဒုက္ခမဟုတ်ပါဘူးဘုရားလည်းတကဘုရားတို့တော်တော်ဟောတဲ့ခဲကဒီစမဘူဖောက်တာတွေယမကတော်ကြာတော်ပါဘူးဥပါရီကြီးကလည်းဥပါရီတော်ကဘုရားကဘုရားကဒေသိတံဓမ္မအာဇာနာတိ
သင်္ခါရတို့ကကာယကဝေဒဥစ္စေတိဝိညာဉ်တိနာဟောတိပရမရဏာတိတဲ့သူပြောတဲ့ပါဠိပေါ်တယ်ယတ္တယေနာကာရဏကျင်လို့ချင်းအားဖြင့်သင်္ခါရတို့ယန္နာပုဂ္ဂိုလ်သည်ပရမရဏာတိမနောက်ကလည်းဥစ္စေတိကြိုက်ဝိညာဉ်တိကြိုက်နာဟောတိဘာမှမဖြစ်တော့ဘူးသဘောကျဘာမှမရှိဘူးလို့ယူပလိုက်ပါဠိကြီးဥစ္စေတိကိုယူထားကြတာဖြင့်၎င်းလမကမှာဥစ္စာရိရှိယူထားတဲ့ဘယ်ဘုရားမအနိစ္စဒုက္ခနဲ့တည်းပြီးတော့အဆုတ်ဒီဥစ္စာရိရှိကသူ့ချုပ်မရဘာနဲ့ကိုယ်ကရေကဇဏလို့ဒီမနဲ့ပညာမရဘူးကြည့်ဥစ္စာဒုက္ခနဲ့တည်းလောရကံနဲ့မရတာဘာခံလို့လို့ပေါ်ကြတယ်ဘေးဒီစေကြမှတ်တော်ရဟန်းတို့ဒီကအဘုဒ္ဓံပြောလို့တန်နေလေလို့ဒီလိုမျိုးနဲ့ကိုယ်တဏ္ဍာဓာရှိကိုပြောတယ်။ဒါကြောင့်ရင်းနေ။ဘုရားလည်းနိဗ္ဗာန်ကိုဒီမှာပြောတဲ့ဉာဏ်နဲ့နိဗ္ဗာန်ကလည်းဘာမှမရှိပါဘူးကွ။နိဗ္ဗာန်ကလည်းစိတ်ကိုယ်လိုပဲပြောက်ဆော့သွားတာပဲလို့ဘာမှမရှိဘူးလို့ယူလိုက်လို့ရှင်ဘဝဗာရိတိ။ဥစ္စရာတိနော်။ဒါကဉာဏ်ရမလို့ဒါနိဗ္ဗာန်သဘောမကျတဲ့ပုဂ္ဂိုလ်တိုင်းကရှိနေမယ်ဆိုတာခင်ဗျားတို့သဘောလုံးဆုံးရဲ့ချက်နိဗ္ဗာန်သဘောမကျတဲ့ပုဂ္ဂိုလ်မှာရှိတယ်ဒါပြန်လေဘုဒ္ဓဘာသာလို့နာမည်ခံရတယ်ရှိရှိနိဗ္ဗာန်မကြည့်တဲ့ပုဂ္ဂိုလ်ဖြစ်နိဗ္ဗာန်မဟောပြတဲ့ပုဂ္ဂိုလ်ကလည်းလည်းပြောလည်းမပြောတာနိဗ္ဗာန်ဆိုတာဘယ်လိုလဲအကြောင်းကျောချက်အောင်ကိုယ်စုံမောင်းမပြောတတ်ဘူးဆိုတာဖြင့်ဘာမှရှိဘူးလေဘုရားကမီးရောဘူးလားအဲ့ဒါဘာသာသာတိုင်းမင်းနဲ့မဖြေရဘူးဘုရားဘာသာမှာဘာမှမရှိဘူးယူတော့အကြောင်းနဲ့ဒီဆက်တယ်မဆက်တော့မဆက်တော့ကြက်မပေါ်ဘူးမိဂံနဲ့ဒီကမကြောက်ဆိုကြောင်းနဲ့ဆက်တယ်မဆက်တော့ဘာဖြစ်တော့သုတ်ဆေတာလေးကြီးဖြစ်တယ်ဒါကဉာဏ်ကတော့ပေါ်ကြတယ်ဒါကြောင့်ဒိဋ္ဌိသုံးမျိုးတမျိုးမျိုးခံခဲ့တယ်ဝိပဿနာအထုတ်များတော့လေရည်လိုက်မဟုတ်မရဘူးတက်စီပြပါဆိုတော့ယမကမှာဥစ္စရာတိခံတယ်ရပုံရအောင်ရှင်လည်းဥစ္စရာမဆက်ခေါ်ရဘူးသူ့မခေါ်ရအောင်သူခေါ်ရတယ်ဒီလေးကြီးအရင်ထုတ်အောင်ဖြုတ်ပြီးတော့မှသူ့ခေါ်ရတယ်တက်စီပေါ်ရှင်းပါခံတယ်ဥစ္စရာတိခံတယ်ဆိုတော့ယမကမှာရမ်းတော့ဖြစ်ပါတယ်ဘုရားပြောရတဲ့မှာရှင်သာရိပုတ္တရာဒီဒိဋ္ဌိရဲ့ဖြုတ်ပေးပါရောကိုကရမ်းနေဖြစ်။မှန်ပါဗျာ။ဒါငါတို့ကခံနေကြတော့ဘော။ဘာခံနေ။ဘုရားကလည်းယူလိုက်ကြတယ်ဆိုတာနိဗ္ဗာန်ဆိုတာရမ်းတော့ခြင်းဘာမှမဖြစ်တော့ဘူးဒီဖြစ်။မှန်ပါဗျာ။ရမ်းတော့ခြင်းဘာမှမဖြစ်တော့ဘူး။ဘုရားပြောတာလည်းဒီရှိနေတဲ့တွေ့။ဒီဆုံးပါဒီဒိဋ္ဌိရှင်သာရိပုတ္တရာအရင်ဖြုတ်ရတယ်။ဒီလိုလို့ဒီလိုနဲ့ပြောပါဒါဖြစ်ပုံနဲ့ပြောပါကျတော့ခင်ဗျားတို့ဟောဥစ္စေတ္တိရာဘုရားဘာသာမှာလည်းရှိတယ်လို့ဆိုတာသိအောင်မှန်ပါပါဘုရားကြတယ်ဒါကြောင့်ဒီမှာတော့ဘုရားဘာသာမှာဗာရိတိရှိနေယန္တေရင်ပြတ်ယန္တေရင်နိဗ္ဗာန်ကြွသွားတယ်နိဗ္ဗာန်မှာသိအောင်တယ်ဆိုလို့ရှိရင်တော့ဖြင့်နိဗ္ဗာန်ရှိတယ်ယူမှာပေါ့ဗျာကြက်ကြလာကြလေကြက်ပါဘုရားရပါပြန်ဘာမှဖြစ်တော့ဘူးယူလိုက်ကြက်ပါကြက်သွားတော့ဘယ်တော့မိဂံရှိသေးရဲ့ရှိပါဘူးဒါကတော့ဘာပဲရှိဘူးအဲ့ဒါသေးချာချာဖတ်ကြပါဒကာရမတို့ဥစ္စေကလေးရှိနော်ဘာလဲဒီလိုကြီးရှိနေခဲ့တဲ့ယမကမှာမဖြုတ်ခင်ကရန်တာဖြစ်သလားဒါရှင်သာရိပုတ္တရာဖြုတ်သေးတော့မှာပဲဥပဒနာရှိပြီးရန်တာဖြစ်သလားဆိုတော့ကိုယ်ဆုံးမောင်ဘုရားရောက်ငါကတော့ရမ်းနေမှာဖြစ်တာ။ဘောကြ။အဲ့ဒါဖြင့်တရားဓမ္မတို့ဒိဋ္ဌိဖြုတ်ပေးမယ်ဆရာဘောကအထူးအရေးကြီးပါလား။ကြီးပါလား။ဘုရားရှင်ကဲလေသမီးအသေးကြီးဆိုတဲ့အလုပ်တွေရှင်းလူကြီးတွေကြိုးစားကြားကြားညာတော့လေသုဆုံးပါလိမ့်။ဒိဋ္ဌိဖြုတ်ပေးမယ်လည်းရှိရနဲ့ကုသိုလ်ရရနဲ့ပဲစုံစုံကြားတယ်လောကကြီးအပြီးတဲ့ဉာဏ်ရရောက်ရတယ်လို့ကိုယ်ကရှိရဲ့ရှိပါဘူးဘာလို့ခံ
ऐसी का पत्रा का उन खाने के सम ऐसी का तकाया का बस चल जाता है वरना तो देश आदियो भी दिखाया तो मैं चार माह में इसी के चीन चीन के साना गुआ हो मेरे हम जान जानी नहीं दोंगो इसी ने बने रहे जो है तो भी तो ऐसा नहीं तो क्या यान है क्या हमें आवाज़ ही दे यान है कुछ तो ये बात नहीं जाता तो क्या यान है ना सुनी क्यों नहीं यान है ये बात यान है ना क्यों गमी ले चीज़ है मुझे यार यान है तो क्यों गमी को गोवा क्यों गमी को मुझे यार ท่านญาณนี้จ้ะตะบอดจ้ะปิริกามีจ้ะท่านญาณนี้จ้ะท่านญาณนี้จ้ะเนี่ยคือว่าคือโยวะตุสารีละสิตะเลละสิเนี่ยแหละธรรมะนี่ดีจ้ะดีก็แล้วทุกข์ขันธ์อ่ะโอ้ไม่เอาไม่ลองดูนะงาอ๋อเตยอะไรตะเพียงปิริกามีจ้ะตุโลตระเลยท่านญาณนี้จ้ะท่านญาณลงดาขึ้นน่ะลงไม่จ้ะ ดาวิเซมดาวิเซมก็ต้องบ่ล่ะก็จะบ่อีนักการะนะดิบามีนะจ้ะอันนั้นมีจ้ะเนาะอันนั้นมีก็ตะกะตัวว่าดูได้อ๋อโดยเฉยเนี่ยยัดแซ่นี่ยังน่ะขันธ์กูหมดที่ลงนี่ก็ตัวเรามองนี่นี่ดิลองเยอะตะบอดจ้ะ ขันธ์นี้ก็แล้วเนี่ยก็คือว่านักการะนะที่เจอแล้วบางทีก็ดูมาสิ่งน่ะที่โชว์ตัวไอ้ตัวง่วงลงนี่แหละที่เจอจริงๆก็ว่าอย่างนั้นโหล่ะขันธ์นี้ก็มีแต่ถ้าลามนี่ก็อู้ว่าแล้วมันไม่อยากมาทําชื่ออยากมาทวชื่ออยากมาอี้ตั้งอยากมากูว่าอ้ายมันก็ชื่อเนี่ยไงก็ไม่มีหรอกขันธ์นี้ ดีมากดีโดดีมากเลยยินดีโดก็มีแย่อ๋อลงนี่แหละมีจุดๆก็ใช่ครับแล้วก็เนี่ยยังไงตกกว่าชะตกกว่าบ่ล่ะลูกๆกูยังไม่กลัวนี่แหละใครจะกลัวก็ไม่ใช่ถ้าไม่กลัวงาตลอดเสียกลัวเลยมันไม่เห็นมาอู้กว่าพอกลัวดีกว่าก็ต้องมีให้จ่ายแล้วตัวตีก็ล่ะมันขัดจนอยู่กว่านี่ นี่ไงเนี่ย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 
ောင်ကြီးရောဒီခါတော့လောင်လာဦးရဘောဉ္စခန္ဓာနည်းနည်းရလဲဒီကဓမ္မတို့ကြံလို့ရတော့မြည်ရင်တော့ဒီကောနဲ့ခင်းနေတာတွေ့နေတာပဲဘယ်လောင်မလောင်ဘူးဘုရားဘုဒ္ဓဘာသာတော့ခန္ဓာနည်းဣလိတာနည်းကိုသုံးတာ22လောက်ရမ်းလာကြတယ်ပေါ်ရဘယ်တော့ဖြင့်ဒီရဟန်းပုဂ္ဂိုလ်မှာဒကာဓမ္မတွေလည်းရှင်းလိုက်ကြတာပေါ့သူနည်းရသူအရိယာမြေလုံးနဲ့ကြီးလိုက်တဲ့အခါကျတော့မမြင်ဘူးလားမြင်ပါလားမြင်ပါဘူးဟောငါမိလာနေပါဒကာဓမ္မတွေရဟန်းပုဂ္ဂိုလ်မှာငါမိလာနေတယ်သူမသိဘူးလားသိပါဘူးသိတယ်နော်ဒီဆက်မရဟန်းကခဏလုံးလိုက်ပါတော့နော်ခဏယာယီတော့သူကြီးဒီလောင်းနေရမြင်တော့ဒကာဓမ္မကအဲဒီခန္ဓာကြီးရတယ်ဒီလောင်ခံနေရတာပဲဆိုပြီးကြလားဒီခန္ဓာသိဉ္ဇဉ်လိမ့်မလားမသိဉ္ဇဉ်လိမ့်မလားဆိုတာကိစ္စတော့ကြာဟောဒီခန္ဓာသိဉ္ဇဉ်လိမ့်မလားမသိဉ္ဇဉ်လိမ့်မလားဆိုတာကိုပဲစွတ်လို့မခွမရှိဘူးသူ့မှာသိဉ္ဇဉ်ဘာကြောင့်လဲဆိုတော့သူအရိယာမျိုးလုံးကိုရပြီးသားဘုရားကမျိုးလုံးကိုမကတော့ဘူးတော့ကြာဘုရားကမျိုးလုံးကမကတော့ပါဘူးဆိုတော့သူကသစ္စာကြီးတဲ့မျိုးလုံးကရတယ်။ဟာမိတယ်လောင်းလို့ပါဘူး။ဆိုတော့ယန္တာမှာယန္တာသိပြီကလားသ
ောင်းမြန်မြေကျိုးလေးရံဟောရရတယ်ရံကဖြစ်တော့မှပြုပြတာကောင်းနေနေခြင်းတဲ့စိတ်ရှိမလားခန္ဓာဝန်ချက်ခြင်းတဲ့စိတ်ရှိမလားတော့ခန္ဓာဝန်ချက်တယ်မှန်ပါဒီကောင်ကြီးနဲ့နေခြင်းလေးရဲ့မှန်ပါနေခြင်းတော့သူကြီးဒေဝနာတို့တက်ခတ်နေခြင်းနေခြင်းတဲ့ပုဂ္ဂိုလ်ကနေရာချမ်းရဲ့ဒီနာမည်ရတဲ့ပုဂ္ဂိုလ်ကကိုယ်ဆုံးမပါလို့ရသူကဒီနိဗ္ဗာန်ကိုလည်းတဲ့ငါကမလေးကနဲ့ရရတယ်ကပထမမှာကလည်းဒီနိဗ္ဗာန်မြင်ခဲ့ဒုတိယမှာကတတိယမှာကလံကြာသိင်းကြီးနဲ့သူမြင်တယ်မြင်မလားဒါဖြင့်ရဟန္တာသုခံသာယဉ်ကြီးကတော့ရဟန္တာဖြစ်တဲ့နေ့ကစပြီးရှင်သာရိပုတ္တရာကြီးဖောက်တယ်ဘုရားတန်ခိုးဉာဏ်ဤဒေဆံတည်းဘာရီကြရကပါဉာဏ်ဉေရုံဥပ္ပိတေရက်တာသူရက်တယ်ဘောနာကသံဃာဘွာတဲ့ဒီမိလောင်တဲ့ခန္ဓာကြီးကထမ်းသေးကြလားနေခဲ့ရတာဘယ်ခါမှမချက်ရဘူးသဘောကျဘဂဝန်ဖြစ်သွားတဲ့တခုသောခန္ဓာထမ်းပြီးအလောင်းခံထမ်းနေရခဲ့တာဉာဏ်ဉာဏ်ချက်ရရင်တောင်းတယ်ဆိုတဲ့စိတ်ပြီးရမ်းနေဆိုတဲ့နေရာစပေါ့သဘောကြ။မှန်ပါဗျာ။ဒါဖြင့်အရိယာမလုံးတတ်ကြတော့ဒီတက္ကလောင်းနေတာမြင်ဘူးလား။မြင်ပါဗျာ။မြင်တဲ့အခါကျလို့ရှိရင်ငကိုယ်ကလည်းလောင်းကြသိမ့်မြင်နေတာမြင်တာ။မှန်ပါဗျာ။သူနှစ်ဖက်မြင်။မှန်ပါဗျာ။ရှင်းရ။မှန်ပါဗျာ။ဒါပါလေ။မှန်ပါဗျာ။ခန္ဓာဤဒုက္ခလည်းမြင်။မှန်ပါဗျာ။ခန္ဓာဝိညာဉ်နဲ့နိဗ္ဗာန်။မှန်ပါဗျာ။ဒါဖြင့်နိဗ္ဗာန်ရှိမှာ။ရှိပါဗျာ။ငါတို့ဥစ္စာပြန်ဟောတယ်။ကဲကိုကမင်းရမနာလဲလို့ပြန်ပြောတော့မင်းကနားတဲ့ပုဂ္ဂိုလ်ကညားတော့မလေးဖို့တန်တော့ပါဘူး။တဲ့တရားဓမ္မလို့ရှင်းတယ်။ရှင်းပါဘူး။ငါကရှင်းရ။ရှင်းပါဘူး။ဒါကလည်းနောက်ကတရားဓမ္မလို့ရှင်းပါဘူး။ဘယ်လိုမှမြင်ထားရတယ်။ဘုန်းနဲ့သူလံသာသိင်းကြီးမင်းကြီးနေနေပါ။အဲ့တော့ဘယ်လိုမှတုံးကလည်းဓမ္မနဲ့ဗရိုင်းမရတာ။ရက်ကမရတာ။ဘုန်းကအဲ့ဒါလည်းမြင်နေတော့ရဟန္တာဖြစ်တဲ့အခါမှာပျော်နိုင်မှမလားပါနိုင်ပါမလားခန္ဓာဝင်ချောက်ကြံလိမ့်မလားဆိုတာကိစ္စ။ဘာကြောင့်လဲဆိုတော့ခန္ဓာမီးလောင်ရှင်းမလားခန္ဓာမီးလောင်နေတာသင်ချောက်ပြနေတော့ဒကာရမရူပိခန္ဓာကြီးကိုရဟန္တာဖြစ်တဲ့နေရာဆိုချောက်ကြံတယ်ဒီခန္ဓာနဲ့မနေခြင်းတော့ဘူးဆိုတဲ့အဓိပ္ပာယ်သူ့မှာရှိမရှိရှိပါဘူး။ဘုရားဒီပုဂ္ဂိုလ်တော့ဒီခန္ဓာကြီးနဲ့မနေခြင်းနဲ့စိတ်ပြင်းထန်ပါလိမ့်မယ်ဆိုတော့ခန္ဓာသိင်းငိမ့်တဲ့နိဗ္ဗာန်မြင်တယ်ဘာလဲ။ဒါပြန်မနေ့ကပြောတဲ့တိုင်းပဲကိုစောင်းမပြောကြည့်ပါ။ကိုစောင်းမအနာပေါ်နေတဲ့ပုဂ္ဂိုလ်ချင်းအနာနဲ့ပြောတယ်ဆိုတော့ဆုံးမမရှိပါဘူး။အနာပြောရဆိုတော့သူကသိထားလို့ရှင်းရင်မိတဲ့နေတဲ့ပုဂ္ဂိုလ်ကမိလံခံနေရတဲ့ပုဂ္ဂိုလ်အပြင်မိလို့ရမြန်နေလို့ရှင်းရင်အတင်းကံပြောလို့မလားမိလို့မဆွမြင်တဲ့စိတ်နဲ့နေပါဦးမလား။ဒီကံนี่มันก็เหมือนกันเนี่ยนี่ก็เกี่ยวกันครับแต่นี้หลานเนี่ยปกติมีเลยอ่ะยังไงล่ะครับใช่มั้ยใช่ครับนี้หลานเนี่ยปกติมีเลยครับที่ว่าไอ้ขันธ์นี้หลานเนี่ยยานะဖြစ်တဲ့เนี่ยสัตว์นี่ขันธ์ชัดเนี่ยไอ้ตันทีโลทอดออกไปมันก็แก้ไขนิพพานใช่มั้ยใช่ครับแต่ยานะเป็นจัดตาละดีกว่ากูละครับนิพพานไปกูใช่มั้ยครับนี้หลานเนี่ยก็มีเลยอ่ะครับครับတဘောကြရဲ့မီးလောင်ရမှာမီးလောင်ရခါလေဒီတိုင်းကတဘောပါဒါနဲ့ဥပ္ပိမိတ်ကရှိမရှိရှိရဲ့ခင်ဗျားတို့ပဲတွေးကြည့်ပါတဲ့မီးလောင်ရရှိလေမီးလို့ရရှိရဲ့ကုန်းရှိရင်ရေရှိရဲ့တဘောကြဒါမီးအေးရှိရလို့ရှိရင်အခုရှိရတာအခုရှိရင်လည်းမသိလို့ရတာဘုရားမြတ်ခင်ကဒါမှမသိခင်ရတော့မြေကောင်ကိုခြားပြီးသိအခုရှိနေအေးရှိသေးမသိရသိရဒါကြောင့်ဒီဃာရမတွေမှာအခုသေးသေးချာချာနောက်ကြတစ်ခါပြန်ရှင်းပြလိုက်ပြန်တော့ကိုယ့်ကိုမြင်ရမှမြင်ကြည့်ပေါ်ရအေးဟဲ့ကိုရေးတပည့်ကမြင်လာမှမြင်ကြည့်ရလို့ဒီမြင်ရမှမမြင်ခြင်းရဲ့ပုဂ္ဂိုလ်ဒီဃာရမကိုမြင်လို့ရကိုမြင်နေတယ်မှန်ပါဘုရားဒါကဝိပဿနာရှိမှလေဒီမြင်ရတယ်။မှန်ပါ။တဘောကြရ။ဝိပဿနာရှိမှဒီမြင်ရတယ်။ဒီမြင်နေတဲ့ပုဂ္ဂိုလ်ကျတော့အာဝိပဿနာဉာဏ်နဲ့ဆုံးပါရော့။ဒါကဓမ္မကမြင်လို့ရနေကမတွေ့ဘူး။ရှင်းလား။ဒါဖြင့်
မြင့်မြတ်ရာကြီးခြင်းတဲ့ပုဂ္ဂိုလ်သူပြည့်ပြီကြီးစရာလည်းမြင်မရှိဆိုတော့ကျွတ်ဘုဒ္ဓရှင်ကျွတ်ဘုဒ္ဓရှင်ကြီးစရာမြင်မရှိဘာကြောင့်လဲလို့မေးကြရရှိရတာကျတော့မြင်တာမှမသိတဲ့အတွက်ကြီးစရာမြင်မရှိဘူးလေသူကြီးလို့ပြီးတဲ့ကြီးရဘုဒ္ဓရှင်ကဥပဒနာညာမှာတဲ့ပုဂ္ဂိုလ်ကကြီးလို့ပြီးတဲ့ကြီးရဒါပြန်ခင်ဗျားတို့မတော်ဟိုဘုရားတွေကကြမ်းနေကြတာလေပြင်ပေါ်ပါဘူးတကယ်တော့ပါလေဒီနည်းပဲဒီဘုန်းကြီးရဲ့ဆက်ကဲဟိုကပေါ်ပါလားဘုရားဓမ္မလေဘုရားရှင်ခုံးကြံပြီလားဒီမျိုးကလည်းခံပြီးရင်ဟိုမျိုးကပြေးတော့မလာဘူးလားရုပ်ကြော်ဆိုခင်ဗျားကနေနေသေးတဲ့ခါကျတော့ဒီရှင်ဘုရားနဲ့ခြေတော်ပြေးလို့ရှင်ရှင်အော်ဒီတစ်ခုတော့ဆိုသူ့တက်ပူရပြီဆိုတော့မလာဘူးဘုရားခင်ဗျားတို့ကတော့ဩသရမရှိရန်ကြီးမှကြော်တယ်ဆိုပြီးခင်ဗျားတို့ဘုရားရှင်နဲ့တော့ချမ်းသာတယ်ပဲယူလိုက်။နောက်ဒီကိစ္စကလည်းဒါလေးကတနည်းလေးမွေးလာကြတယ်လေ။ပုံမူပြီးကြလာလို့ရတယ်ဒီမျိုးလေ။အရင်တော့ခင်ဗျားကဘုရားကတော့တာဝုဒ္ဓမှုကြီးတွေကလည်းပြဆုံးအောင်လာမလား။မှန်ပါဘူး။ဘုရားတော်ခင်ဗျားတို့ကမိမိမြင်တဲ့ပုံစံတွေဖြစ်နေတော့ဘုရားကြီးကပွားချင်တာ။မှန်ပါဘူး။ဒီကြီးတဲ့ကြီးချင်မကြည့်ရင်ဘာသာဘုရားရှင်ရဲ့လုံးနဲ့ရိယာနေကမှုကရှင်ပြာရှင်လည်းပွားပါမပွားဘူးလားဘုရားရှင်ကရှင်းညာအခုပြောရှင်တဲ့အတိတ်ကလေရှင်းရှင်းလင်းလင်းတရားဓမ္မတွေကိုဥစ္စေတာတိကွာခြင်းတော့ဘုံနေပါကွာခြင်းဥစ္စေတာတိကအခုရောက်လာတာတော့မျိုးတော့မှာသောသောမှာဒီနည်းညာဒီတလုံးသေချာမှာပါမိစ္ဆာနားတယ်လို့လားဘုရားရင်ကနိဗ္ဗာန်နားမလည်လို့ရှိရင်ဖြင့်အော်နိဗ္ဗာန်ဆိုတာသူများကတမ်းကြတာပဲဆိုတော့ဖြင့်သဘောမကျပါဘူးဆိုတဲ့ပုဂ္ဂိုလ်ကမရှိဘူးလေဘယ်တော့သဘောမကျပါဘူးဆိုတဲ့ပုဂ္ဂိုလ်ကတန်ခိုးမှာဝင်နေပါလိမ့်ကြည့်ဟောတာဘုရားကလည်းဥစ္စာတွေကြည့်ဘာသာဘုရားကလည်းနော်အယူကအယူကဥစ္စာတွေကြည့်မင်းကဘယ်ညာရပါ့မရပါဘူးဘုရားကဒုက္ခရှိနေလို့ရှိရင်ဘယ်လိုရတယ်ဒုက္ခမရပါဘူးဆိုတော့ဒါပြန်ဆိုမှဆရာသမားရေးကြည့်မိဂံသဘောကျလို့ဟောနိုင်လို့ဆရာသမားအနန္တရေးကြည့်တော်ကြလားဒါပြန်ခင်ဗျားတို့ဒီတိုင်းမှာဘုန်းကြီးလည်းမတွေ့ကြတော့ဘူးဒီလိုလည်းရင်မရှိကြတော့ဘူးဆိုလို့ရှိရင်ကိုယ်ဆောင်အောင်ဒိဋ္ဌိနဲ့သိဘူးဘယ်ကောကသိမသိသိမှာပင်မာရဲ့နောက်ကရာဓမ္မတွေမြင်လို့လို့လေးလားမိဂံဆိုတာအေးဘာမှမရှိဘူးပြောတာပဲသူပြောတာလည်းသူလည်းပိတ်တဲ့သဘောကျတာလည်းမဟုတ်ဘူးတောင်းတယ်ပြောတာလည်းရှိတာပဲဒါလည်းမဟုတ်ဘူးသူစိတ်ကစဉ်းစားချက်ချင်းရှိတယ်လေယူတော့မယူပါဘူးမယူရင်ဒါပဲရှိနေတယ်ဒါတွေကိုယ်ကမပါဘူးအတုပပေါင်းကိုဆုံးတော့ဘာလို့ရှိနေလဲဒါကမြတ်ရဲ့အရင်းချာတွေမျိုးတရားဓမ္မတွေရှင်းရှင်းလင်းလင်းပြောနေပါနဲ့တရားဟောတဲ့ကောင်းပြီလို့ပြောဆောင်ပွားနေနေယူရတော့ကမတော်သေးဘူးလို့ခင်ဗျားတို့ဒီကိစ္စကမပြတ်နိုင်သေးလို့ချင်းခင်ဗျားတို့ကကျေးဇူးတော့ရှိပါရဲ့တန်တရားတွေမှာလည်းကျေးဇူးရှိမယ်ဆွဲရတော့မှကျေးဇူးရှိရှိပါရှင်ရှင်ရှင်နဲ့ဆင်းနာမှာတော့ဒီဒိဋ္ဌိတွေကကိုယ်ဆံကတန်မြတ်တဲ့ကျေးဇူးရှိတန်မြတ်တရားထဲမှာကြွားလို့လာလို့ချင်းရှိမှန်ပါတန်မြတ်ပြန်မချက်ဘူးဒိဋ္ဌိဆံမပိုင်နိုင်လို့ရှိရင်ဖြင့်ရပါရပါဘယ်တော့ပြန်တရားဓမ္မတော့နိဗ္ဗာန်ရှိမှရှိပါဘယ်မှာပြီတော့လို့မပြောမလို့မှန်ပါဟုတ်ရှိတဲ့ရှိလို့ရှင်ရှိတဲ့မရှိတဲ့နေရာရှိရတယ်မှန်ပါတပည့်ကြရတယ်ရှိတဲ့ရှိလို့ရှိတဲ့မရှိတဲ့နေရာရှိရရှိပြရပါတဲ့ဆိုပြည့်မရှိတဲ့နေရာဟောခင်ဗျားတို့ရှင်းပြချတိကိုဟောတယ်ရှင်းမလားဒါပါဟောတာချတိကိုဟောတာသဘောကျဒါဖြင့်နိဗ္ဗာန်သွားခြင်းနဲ့ပုဂ္ဂိုလ်များဒီနေ့သူသူဆိုင်ဆိုင်ပြောရလို့ဘုရားနေသွားရမှာတော့ခင်ဗျာလို့မျိုးစုံမလို့ဘူးရှင်းပြနေကထွက်မှာရောသွားပါလားဒါကဖြစ်ရတယ်။ဒါကဖြစ်ပြမှာမကြည့်ရဘူးဝေဆုံးမှာဖွဲ့ဆိုတဲ့ကမလာတော့။သူကကျင်းတော့ပေါ်လာ။ဖြစ်ပြမှာမကြည့်တဲ့ပုဂ္ဂိုလ်ကလည်း။မိဘတော်ကမှသွားမှာ
ဘယ်တရားဓမ္မကိုဘယ်လိုလို့ဆိုပါဘုရားဘုရားကနိဗ္ဗာန်ဆိုတာဖြစ်တဲ့နေရာဖြစ်ရမယ်ဘုရားခန္ဓာကိုယ်ရလို့ရှင်တခန္ဓာရရဖြစ်မှုပြမှုပဲရှိမှာဘုရားအဲ့ဒီကဆက်မှနိဗ္ဗာန်ရောက်မှာဘုရားအဲ့ဒီကမထွက်လို့ရှင်နိဗ္ဗာန်ကိုဆက်မှာဘုရားနိဗ္ဗာန်ဆိုတာဖြစ်မှုပြမှုချုပ်ငြိမ်းတာကိုဘာကောဘုရားဘုရားမျိုးချုပ်ငြိမ်းတာကဘာကောနိဗ္ဗာန်ဆိုတာသိကြလားဘုရားဘုရားဘုရားမျိုးချုပ်ငြိမ်းတဲ့ကဘုရားနာဘိသေးသေးဆိုတာရှိသေးရဲ့မရှိတော့ဘူးတဲ့ธรรมะโกมาพิมพ์ไม่ได้มาไม่ใช่หรอกแต่ว่าทุกข์ทุกข์เนี่ยไม่ใช่เบ้เนี่ยแหละสาริทุกข์น่ะลาจนไม่ได้ไม่ได้สาริทุกข์ไม่ได้มรณะนี่ทุกข์ไม่ได้มาลาบ่รู้พิมพ์ไม่ได้ดูลงลงสอดได้ปุ๊บกว่านี่ลาเสียเลยไม่ได้แล้วนิพพานเวลามากว่าไม่รู้ไม่เห็นนั้นสิจ้ะคิดแต่ทุกข์กว่าเชื่อมั้ยล่ะไอ้นี่ကျင့်ကြက်ကဒါကြောင့်ခင်ဗျားတို့ဒီကကအာထုတ်တဲ့ခါကျတော့ကိုစက်မဖြစ်တဲ့ဆုံးကလားလို့ဆရာကြီးကမေးလိုက်ပြီမေးတယ်မေးပါဘူးဒီကဆွဲရမှာဟုတ်ကိုစက်ကဘယ်ရဆွဲရမလဲဖြစ်တဲ့မြင်ပြီးကမှဖြစ်တဲ့မလို့ခြင်းဖြစ်တဲ့ကိုမုံဖြစ်တဲ့ဒုက္ခသစ္စာသိတယ်မှာပြဉ္ညာကဒီကဆက်တယ်ဖြစ်တယ်မဖြစ်တယ်ပဲဆက်တယ်ဘုမောင်ကောင်းလားဆက်ပါရှင်းတယ်ဒါကြောင့်ဒကာဓမ္မတို့မိဂံကြားခြင်းလို့ရှင်ဖြစ်တဲ့ကကြောက်မောရလို့မှန်ပါဘူးဟုတ်လားဘယ်လိုကြီးမကြီးလို့ငါညာဆိုတော့ဒါအချင်းစူးစိတ်စိတ်မှတ်သားမှန်ပါဘူးဘယ်ကနေဖွဲ့ရမှာဖြစ်ဖြစ်ပါဘူးအဲဓမ္မဖြစ်ဖြစ်မြင်ရတယ်မြင်တော့မှဖြစ်တဲ့ဒုက္ခသစ္စာလို့သိရဒုက္ခသစ္စာလို့သိတော့မှဩဒီနယ်ကဖြင့်နေလို့မတော်ဘူးဆိုပြီးသူ့မလို့ခြင်းတော့မှဖြစ်တဲ့ကချုပ်ဖြစ်တဲ့ချုပ်သွားတော့မှဒကာဓမ္မတို့ဖြစ်တဲ့မရှိတဲ့နိဗ္ဗာန်ကတွားပေါ်တယ်။ဖြစ်တဲ့ဘုံနဲ့သဘောပါလား။ဖြစ်တဲ့ဘုံနဲ့နိဗ္ဗာန်နိဗ္ဗာန်မပေါ်ဘူး။ရှင်းလား။အဲဖြစ်တဲ့ဘုံနဲ့ပုဂ္ဂိုလ်ရှင်။ဖြစ်တဲ့ကဘာဖြစ်လဲ။အဲ့ဒါဘုံနဲ့ပုံနဲ့ရှင်းလား။အဲ့ဒါသတ္တဝါနဲ့ကြာဆုံးရင်နိဗ္ဗာန်တွေ့။ဘောရဝံကြာဆုံးအနာဝံကြာဆုံးကဲတာဖြင့်ရဟန္တာဖြစ်ပြီ။ဒီဘက်ကြတယ်နော်ရန်နာဖြစ်ပါလေတဲ့ဒီပုဂ္ဂိုလ်ရန်နာဖြစ်ပြီဆိုတော့သတ္တနာရန်ထုတ်နေတာရန်နာဆိုရင်ကြက်ကလာလို့နေလိုက်တဲ့အခါကြက်လို့ရှင်းရှင်းရန်နာမှာခန္ဓာမိကျန်တယ်ခန္ဓာမိကျန်နေကြတရားဓမ္မတွေဘုရားဘုမပြောလို့စိတ်ကျဉ်းလံပါလိမ့်မလို့နေတဲ့အခါကြတော့ဒီပုဂ္ဂိုလ်မြင်တယ်ဘုမရတဲ့ဒါရင်းမြင်တယ်ဘုရားဘုရားရှိမရှိဘူးလားရှိပါဘူးဘုရားဘုရားပုဂ္ဂိုလ်ဖြစ်တဲ့ကဲဆိုရင်ရှိတယ်ဘဝံဘုက္ခုဖြစ်တဲ့ကဆက်ရှိပါဘူး။နာမံဘုက္ခုဖြစ်တဲ့ကဆက်ပါဘူး။ရှိပါဘူး။ယန္တာဘုက္ခုဖြစ်တဲ့ကမလို့ယန္တာဆက်ပါ။ရှိပါဘူး။သူတို့မရှိ။ဒီဖြစ်တဲ့ကဆက်တဲ့ပုဂ္ဂိုလ်ကနေဝင်ရှိ။ရှိပါဘူး။သဘောကျလား။ခင်များတို့တို့ဒီလောက်မလို့သေးတဲ့ဒုက္ခကမထွက်နိုင်တဲ့ပုဂ္ဂိုလ်ကနေကမရှိဘူးယူတာ။ရှိပါဘူး။ဒါကြောင့်ဒီတော့ပြုတ္တနေရညာဆိုတော့ပြုတ္တကကြားမရရကြီးရ။ဟုတ်လား။ညာကသိသူတော်ပြောတဲ့ညာနဲ့ကိုခင်ဗျားတို့ကရှင်းလားမိဘရှိတယ်ဆိုရှင်းလားအဲဒီညာမပါပဲနဲ့ငမိုင်းဥပဒနာလုံးလုံးနေတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရှိတယ်ယူမလားမရှိဘူးဘာလို့ရှိဘာလို့ဒီကလေးအတောအထုမရဘူးသိခံတယ်ပေါ်ကြတာဒါပြန်ဒါကလည်းအလုံးကြီးရှိတဲ့ချက်ပါလားဆိုတာကသံဃာပြောလို့ပါပါဒါကကိုယ်စမောပေါ်ပါတန်ညရေးလားဘုရားခါကမှာဒါလည်းမပြရဘူးကဘုရားရှာမရှာလို့မရှိဘူးကြည့်လို့ဖြင့်နိဗ္ဗာန်ဘယ်လမ်းကသွားမှာဖြစ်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 တဲ့ကိုကနေပြီးထွက်သွားတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်ဖြစ်တဲ့ကထွက်တဲ့ပုဂ္ဂိုလ်မှာဖြစ်တဲ့ကြည့်တဲ့ဉာဏ်နဲ့မှသွားလိုက်ရဖြစ်တဲ့ကြည့်တဲ့ဉာဏ်မပါတဲ့ပုဂ္ဂိုလ်ဒါဖြင့်ဝိပဿနာအစရပြောခဲ့တဲ့အတိုင်းဘုန်းကြီးတွေဓမ္မတွေအလွန်ရေးကြည့်ပုံကုမ္မပါမရောဘုရားပြန်ပြန်ဆုံးရချာမရဘူးသိစိတ်ရှင်းတယ်သိစိတ်ရှင်းပြီဆိုတော့ဒီပြည့်ဆုံးတဲ့ပုဂ္ဂိုလ်ဟာမောင်နိုင်ပါသေးလေရှိတယ်ဒါကြောင့်တက်တာကမှလည်းတစ်ခါဆုံးမယ်ပါသေးရန်တက္ကရာဝန်ဆိုတော့တစ်ခါဆုံးမယ်အနာဝန်ဆိုတော့လည်းဒီပြည့်ဆုံးမယ်ရန်နာပြုကြတယ်ဆိုတော့ဆုံးတယ်မတွေ့ဘူးလားသူလေးတာကတွေ့ဘူးဒီကြားထဲတွေ့တာရတဲ့ခွန်ကြီးကမပြောတော့ပါဘူးဒီလိုကြတယ်ဧကံတွေ့တယ်မဟုတ်လားဒါတော့နိဗ္ဗာန်နဲ့မက္ကက
Patapari magata, nirvana magata, magata, nirvana anayin magata, nirvana radha magata, sambari yuva, shi. Nirvana manya, arindu, shiure kwa. Sabaya, nirvana manya, arindu, shiure. Tuvajin, shiyam, kariyan, patapari magata, kariyan, arayin magata, anayin magata, shiure sanu kuya, no? Tuvajara, eva yanda, maame, ติริกาโวกะมะกงเด้อนอกซุ่มนี่ยันดาเสร็จตัวละมาติริกากงตัวละติริกามีดาขันธ์อะไรมันนี่เตโซมีอ่ะมีโซมีมันยังหล่าแล้วตัวมันยังงั้นเนี่ยยินเจ้ามีหล่าโนเสร็จเนี่ยได้ไม่รู้เลยล่ะเออดิยันดาเสร็จนะบ่ก็อะไรมาดิตุยจังดิยันดาเสร็จเพิ่นเนี่ยเพิ่นเลยไม่เพิ่นญาติมีหล่าอย่างมามีหล่าอย่างกู ว่าอย่างไรเสียบ่เปลี่ยนได้มั้ยเปลี่ยนมาแล้วเช้ามาแล้วมาแล้วก็เปลี่ยนได้มั้ยมันน่ะร้องไม่ได้แล้วดูดิอ๋อมันร้องไม่ได้แล้วดาเพียงนี้ก็ก็เปลี่ยนเลยมันร้องไม่ได้มันร้องเสียแล้วแก้ไขได้ดาเพียงบ่ไม่ร้องคือมันเปลี่ยนไม่ได้เลยมันร้องไม่ได้แล้วอย่างนี้ก็ถูกไม่ได้แล้วนี่ไม่ได้ก็เสียเลยไม่เปลี่ยนไม่ได้แล้วก็ไปนี่ได้มั้ยดิเช่นกัน ดาเพียงกูบ่นิพพานชิมสิครับเนี่ยเรื่องก็ไม่ได้พุทธะครับดูเดียวน่ะแล้วกูก็เลยมัญญาเนี่ยล่ะพอจําไม่ถูกกูอ่ะอุเสรได้ที่สมมุติครับสมมุติครับตัวก็ก็ไม่อยากคิดแต่ถ้าตรงนั้นตะกันนี่ไงเนี่ยบารายนี่จะรู้จะสงสารนะครับนะครับนะครับจะสมมุติมั้ยเนี่ยยานะเพิ่นนี่ก็ยานะเพิ่นมาจําไม่ได้สมมุตินี่ก็ไม่รู้เอ้อเลิกอย่างนั้นไม่อยากเลิกอย่างนั้นไม่ได้ ขณะกระเป๋นี่ก็ไม่ทราบเลยว่าอย่างอัญญาเพียงน่ะนี่ก็ยောက်นี่ตะเกียบว่ามันยောက်ไม่ยောက်ดูอัญญาเยาะตะเกียบว่ามันยောက်อยากกับมันอยู่สิก็จําเอาดิกันนี่กระเนี่ยนี่เจ๊ยอัญญาเพียงน่ะยောက်นี่ก็ตะเกียบว่าเจอรู้บ่จํามีบ่มีหรอกมียောက်นี่ก็เลยดิตะบอดจ้ะดิกันนี่เกียบว่าผู้ใดยောက်อยู่จ้ะขณะกระเป๋าสั่นน่ะดิกันมันนึกว่าโตมันยောက်ๆอยู่กันแค่ไกลอ่ะตอ ดูอีกไม่รู้นั่นบ่สิเด้อมีนดาดูเยอะครับครับเนี่ยมีเอาสบายจ้ะครับตะเกียบเอาอยากกันเยอะสิครับแต่ยันน่ะก็กลัวเลี้ยงอย่างเมียนทาอมีนอกครับครับเชื่อมั้ยครับตะเกียบเอาไม่อยากเจอไม่อยากเจอไอ้นี่ดูบ้านนี่อย่างเมียครับครับบ้านดูดีตุ๊กเสียงตุ๊กเสียงหมดเต็มแล้ว ไม่ได้อย่างนั้นก็ว่าอย่างนั้นเลยสรุปว่าตีตีดิชาจังบ่ซั่นน่ะเมมบ่ได้เลยเอ้อดิขันธ์5รูปชิดชิ้นแม้ตีมั้ยสรุปว่าจ้องไม่ได้ไปก่อนล่ะชิ้นตีมั้ยซินเออล่ะจ้องดาธรรมนี่ชิ้นๆนั้นมาเลยจ้ะมายันดาชิ้นเนี่ยไอ้สาวนี่ขันธ์1ชะเลยนะจ้ะจ้ะมามั้ยมามาเนี่ยถ้ารู้กูก็ซั่นน่ะกูบอกกันน่ะ ငင်းသားလို့ဆိုမိဘနဲ့အချင်းမှာငင်းချင်းမှာပြောင်းမွေးတဲ့စိတ်ရှိပါရှိပါပေါ်ကြတယ်ဒါဖြင့်မိမလောက်မိလောက်နဲ့နေရာဌာနမှာမြန်မြန်ဒီကံကကြီးကလည်းမချုပ်သေးလို့ဒါနေလို့ရတယ်သူ့စိတ်ထဲမှာလည်းလေးလေးကျော်သဘောကြဒါဖြင့်ရှင်သာရိပုတ္တရဲ့ကြီးတဲ့ပြောတာပေါ့မြင်းတို့တော့မြင်းဆန်းထားတယ်တော်ပြီပေါ့ဒီမိလောက်ဒါကြီးဆန်းထားတာ เอ็งมันเลยเลยสุเวรมาเปลี่ยนมือได้สิไม่ใช่ได้จ้ะพระศีลมาตั้วไปกาลตะบี้เหรอตระหนี่บ้านท่านโตพุ่งอยู่ล่ะเถียะจ้ะสิงห์ดาริปุจจะนี้สมองน่ะพี่ๆยันน่ะรู้ป่ะเลยเฮ้อแม่นตระหนี่บ้านท่านน่ะมั้ยสรุปว่าธรรมะไม่เปล่านี่จะมันติดตาไปแล้วเปล่าเลยตะบอดจ้ะ ဘယ်နဲ့ကြံဒီကရာသုံးလောက်ပါလေမလုံးဘူးလို့ပြောတယ်။ပြင်းပြပါစံတော့ဆိုတော့ဘုရားသိခိုင်းလို့ဈေးတဲ့ဒိဋ္ဌိမျိုးပန္နိပါဒါရဲ့ရော။သဘောကျလား။ပန္နိပါဒါရဲ့မှာ။ဒီလိုရောလို့ရလေဘုရားမှာဝတရားမရှိ။မင်းကြောင့်မင်းသိတာလေ။သဘောကျလား။မင်းကြောင့်သိတာ။အဲ့ဒါနဲ့ကရာပြတ်သွားတာ။ဒါကြောင့်ဘုံပြော။ဘုရားပြင်က ငင်းကြောင်းငင်းသိတာတော့ဆိုပြီးပြောပြီးကြတာဘုရားကရှင်နေရင်ကြွရှင်နေရင်တော့တောင်းပါနဲ့တဏှာပါဒီလိုမျိုးရှင်နေလို့ဆိုတဲ့တဏှာပါဘုရားကြားရတယ်
ကဲကောင်မေတ္တာတော့ဒီမေတ္တာမှန်တဲ့ငါဆုံးပြလိုက်ပြီဆိုတော့ပတ်တယ်ဘောပါမဆက်နိုင်ရေကြီးကလားမန္တရိဏကံတော့ဆိုတော့ပတ်တယ်ဘောပါအာနာရှင်အာနာနဲ့ကလည်းဒီတာရှိသေးတယ်မရှိဘူးလားဘယ်တော့ဖြင့်ဒီဘုရားကြီးပရိဏကံတော့လည်းဆက်မပြီးဘူးသဘောကျမကြမ်းမော်လို့ကြားကြတယ်ဘာဖြစ်ဘုရားကငါမရှိသေးနဲ့တခြားကဘုက္ခရမ်းဆွဲမဆွဲရဘူး။ဟာသူရသူတွေကမြေစိတ်ခင်ရောနေတယ်။ဆိုပြီးတခါပါလိမ့်မယ်။အဲ့ဒါကြောင့်ဘုရားကစိတ်စိတ်နဲ့နေလိုက်။သဘောကျ။စိတ်စိတ်နေပြီးပြီးရှားမယ်။မာကောကဲသွား။မင်းဒီကားလို့ဆိုလို့ရှိရင်မင်းတတိကားမင်းစီ။မင်းညီကံကံတို့သုံးမှတ်ရဲ့။ဟုတ်။ဒါတော့ပြောတယ်။အဲ့ဒီမသုံးမှတ်ရဲ့တခါတော့တဏှာရဝေဇာတိသံဃာလိုက်တည်းဖြဲချူမှုတော်ပြီးနှိပ်ပြီးဥဒိုက်။ငါကငါပြားလိုက်တည်းပြီးဥဒိုက်ရှင်ဘိဗုဒ္ဓရာပေါ့ဗျာ။သုံးပြားလိုက်တည်းဒီကာလမှာတခါတောင်းနေတတ်မှဖြစ်ပြန်ပြီးဥဒိုက်။ပြီးတော့မှဒကာရမတွေဒါခဏရနေစွန့်အမြဲတမရာဆိုတဲ့ဒီနေခေါ်တော့။ဘာကြ။ဟာ။ဘာဆုံးပြီလားဆုံးမှုယူကြလား။ဘာမှမပြောဘူး။ရဲနေကြလား။ဘောင်းနေရင်လည်းပြည့်စုံ။မခွင့်ပြည့်ရင်လည်းဒါကြောင့်ဘာမှပြောဘူးသူကြောင့်သူကြည့်တယ်ဆိုတဲ့လေပဲသဘောပါဘယ်နည်းကြောင့်ဒီလိုတော်ဒီပြိဋ္ဌာန်ဆံပေးရဘူးဆံပြရပြီးတော့ပြိဋ္ဌာန်ဆံပြရပြီးတော့ကြောက်ကြောက်ဝဘုံမှုမြဲတဲ့အခါကျတော့မှသဘောမှောက်ဒီနည်းလမ်းမှမြန်လို့ပေါ်ရေးရဘယ်လိုကြောက်ပါအဲ့တော့မိတဲ့ကြော်သေးရဲ့မပြောဘူးတဲ့ဘတ်တော်ကြီးကဲတင်ငင်လို့ကပြည့်ပြီးအသက်ရှိဆံပြီးပြောပြီးတော့သဘောပါသမားတို့ပြုလို့ရမိုက်တွေကဘယ်လိုစိတ်ရှိကိုဒုညသတ္တဗံဖြစ်ကဆောမနာရောနေလိုက်ချင်လေဒါပြုလို့စိတ်မပြောဘူးသဘောပါပြုလို့ရူးခါအဲ့ဒီလိုရူးခါလို့ဝိဒါကနာဝင်လို့ဟိုဝတ်ပြန်နေလားရှင်းမလားဝိဒါကနာဝင်လို့ကုလတိပြတ်ပလားမပြတ်ဘူးခန္ဓာဝင်မေးလိုက်မှကြီးကြည့်နေရသေးတာပဲကဲကဲငါတို့ကပြုလို့ရင်ကအယူထားခဲ့တယ်ရှူတော့မှားပြီရှင်းရပါလားဘောဒါဖြင့်ဒကာကြီးလိုက်ရေဒကာကြီးလိုက်တောင်းဟောနေတယ်လို့ညာအောင်မင်းနဲ့နော်ဒီကတတ္တဗံလောက်ဖြစ်နေတော်ပါဘူးကိုတို့ဘုရားမလာတာညူတယ်ရင်းကြီးကြလားတိုင်းဒါဖြင့်ဒကာဓမ္မတို့သူပြောတဲ့ဒိဋ္ဌာနင်းနေနေတဲ့ဒိဋ္ဌာမဟုတ်ပါဘူးကစမရှင်းတော့ပါဘူးမရှင်းသေးဘူးလားဘယ်မှာကြံနေရှင်းတော်လို့ဒီအရိယဘုရားကြီးကဆံရရေတို့အားဆက်ပါကြလို့လို့ဒီကခဏမိကြဒီလိုကြည့်လို့လောကမှာရှိရတယ်ရှိရတယ်။အများကြောင့်ပူခြင်းဆွေခြင်းဒီပြည့်စက်ချခြင်းချင်းသံဃာသံဃာကလာတောင်းတာကြည့်ပြီးကြခြင်းချင်းသံဃာရဲ့ဝတ်ခြင်းနဲ့ဒါတွေရှိသေးရဲ့ဒီလိုကြည့်ရဲ့ခန္ဓာမိကြီးရတာပေါ့များပါခန္ဓာမိကြီးရတာမာနကျော်ကောင်းမှုကျော်မပြောတော့ဘူးကမဆက်ဘူးလည်းကြောက်ဆောက်ပါပြီးတော့ပြင်းနေတာစံပွင့်ပြုတာခရားမဆက်ဘူးဆောက်ပါခန္ဓာမိနဲ့ကျင်းလာ။အနာမိနေလို့ပြောလိုက်ကြ။ဒီပိဋကတော့လည်းနေတယ်။ဘလောက်ကိုဒီဘလောက်ဒီညာထဲနေတဲ့ပုဂ္ဂိုလ်ကလည်းဘုမကျဒီသိစံပါလို့မလို့ဆိုတော့ခန္ဓာမိနေတယ်။မြင်ရဘူးလေ။မြင်သားတော့မနိုင်ရဲ့။ဒီကလန်းလာရတော့မြင်ရတယ်။မြင်နေတော့တယ်။ဟောလား။မြင်နေရတဲ့ပုဂ္ဂိုလ်ကမြင်လို့ရဘူးကလန်း။ဘုရားရောက်တဲ့ဆိုရင်ဒီမှာအကျဉ်းနဲ့ကြည့်ရှင်နဲ့လည်းမရမကျင်တတ်ဘူးဘုရားရှင်ညံရောက်ကြတာမဟုတ်ပါဘူးဆက်ဖြစ်တယ်ဆိုတော့ပေါ်ရတယ်ပေါ်တာကခဏလေးကြောက်တာချင်းဒုက္ခနဲ့ပေါ်ကြတယ်အုပ်စီရာဒိဋ္ဌိပဲရှိသေးရဲ့ဉာဏ်တော်ပြည့်ရင်ပုစံမောင်းဘာမှမဖြစ်ဘူးဆိုလို့ဟုတ်ပါလားဘုရားကလည်းဒီအမြဲတမ်းရှိတဲ့လူကမျိုးဒီလူကမြင်သဖြင့်မြင်လို့လားမြင်တော့လေဘုရားတရားဓမ္မတွေဒီအင်းဘုရားရှင်ခိုင်းတဲ့ဒေလို့ဖြင့်ချင်းမိမမြင်လို့မင်းမြင်ရဘူးမကြိုက်တာတခါကျမိမြင်တဲ့ပုဂ္ဂိုလ်ဖြင့်မြင်ရတာအဲ့ဒါကြောင့်ခင်ဗျားတို့တကြီးကအရိယာမြင်လို့စက်ပေးတယ်ဘောကဘာများလဲစက်ပေးဘုရားမြင်လို့စက်ပေးတော့ခင်ဗျားတို့ကသောလဝါဒနာပါလို့ဆန္ဒကိုကြည့်ရဲ့ဆန္ဒဆက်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 နဲ့ဒီလိုဒီကလာဆက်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 တက်ရှင်းနေတယ်ကြည့်ရတာတင်းတယ်ဆုံးမပြေရဘူးဒီလိုဆိုတော့အင်းဒါမရှိရင်ကောင်းလို့ရပါလားလား
ကျွန်တော်ကလည်းမင်းနဲ့ကြည့်လိုက်တဲ့အခါကျတော့ဘယ်လိုလဲ။ဟုတ်ကဲ့။ဒီမှာအရေးအရမ်းလို့လည်းသိမှာဟုတ်တယ်ဆိုတော့အရေးအရမ်းလို့ဘယ်လိုမှမကြည့်ဘူး။ဒီလိုလည်းရမ်းတာမျိုးလည်းသုံးမှန်ဘူး။ရမ်းတာကျတော့ဒီကစားသိမ်းတာလေ။ဟုတ်ကဲ့။ဟုတ်ကဲ့။အရေးအရမ်းလည်းမင်းနဲ့ကြည့်လိုက်တဲ့အခါကျတော့သူ့မှုပြမှုကိုယ်ကမတွေ့ရဘူး။ဒါကတော့ကျွန်တော်ကလည်းအဲဒီ
ဒီကလာအဲ့ဒီနည်းနဲ့ဆက်မှတ်ရှိရှင်ဒီလိုဆုံးမပြောမှုနည်းနဲ့ဆက်မှတ်ရှင်ဒီကစီရစီရတယ်ဟုတ်ပါဘူးဆုံးမပြောမှုကလည်းဒီလိုမျိုးဒီလိုမျိုးကဆက်ကြနေတဲ့ကိစ္စနည်းနဲ့ဒီပါကြဆုံးမပြောမှုနည်းနဲ့ပြန်ပြန်အဲ့ဒီဆုံးမပြောမှုကဆက်ကြတဲ့ကိစ္စဒါဆုံးမပြောမှုဆုံးမပြောမှုဒါကလာဒါဥပမာ ဒီနေ့ကျွန်တော်ဆောင်းရမယ်တဲ့ကိုဆောင်းရမယ်တဲ့ကိုကျမ်းပါကျမ်းပါဒါကြောင့်လေရတနာစကားကိုအဲ့ဒါကအာဇာတအာဂတံအာဂတံတက္ကမဇာတကပြောတာမိတ္တရမင်းပညာရည်ကျင့်ဒါကြောင့်ဇာတကကမိတ္တရမင်းပညာရည်ကျင့်ဒါကြောင့်ဒီလိုဆက်သွားလို့မင်းတို့သာရင်ကျမ်းပါကျမ်းပါဘုန်းကြီးကဖတ်ကြတဲ့ပုဂ္ဂိုလ်များဘယ်ကြောင့်နေပါလိမ့်မယ်ဆိုမနေ့ကဆင်းကျင်မရှိရည်ရ ဘာလဲဘာကနေလဲဘယ်လောက်ကြာလဲမိဂံတက်ကိုပြီးသွားကြတယ်မျိုးကမျိုးကဘာလဲဘာကနေလဲဒီကဲဘယ်လောက်ကြာလဲဘယ်လောက်ကြာလဲဒီအရိယမင်းတက်ကိုပြောလိုက်တဲ့ပုဂ္ဂိုလ်များကြီးကြတော့ရှင်ဘယ်ဖြစ်ရှင်မြဲဘုန်းကြီးကြီးမဆဲလို့ကြီးကြတာကြီး ဘုရားကမဆဲလို့ကြီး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 
你们两个娃子，今天先来了，今天先过来了，你都听，对呀，对呀，我们来的，今天我们这个叫的娃娃来了，娃娃，春节的这个来没了，今天来的特别多，今年的这个来特别多，你说能玩不啦？老公，没两个人来特别能吃的，就这么一年年的吃。老板，你刚才在车间？你刚才在车间？老板，车间嘛，车呀，咱那里，那车了不就没人去了？车间嘛，车车嘛不走，没人去。老板，老板，你那什么车呀？你那一辆车，你那标准的，你那一辆车，这个一个加那个的什么？没让他去那不走呢，不是让他去，要挣大了，你说没得他家了嘛？哎，看那个鱼，几个都下去下去的，啊，一样人家不要不走，再不来走，不然你们家那个就要吃吃的，这下一年没几年干的了，没那个，没几年干的了，今年那个没得了吃了，没几年就吃了，没几年就下来下去了，看那个下去下去掉。我说你要的是啥？你说的是啥？我说的是啥？你要的是啥？我说的是啥？就这么讲，你要的是啥？啥车啊？这你的工作没问题。对吧？参加就是对的，参加多少就是对的，参加那个现在都是没，那个现在就是呀。参加多少都是没。看到这个没有呢，老板，看到这个就是的，然后呢，看到我们六十年年了，我记得你记还对了，老板，来人到了，老板，五百块的那个，五百块，压了给你，压看到我们六十年，那时候没得，对吧？这条，看到我们六十年，没得。都是你们在那没用的，绝对是你们的。你们六千年年呐，当年国家，二十年来了，绝对在进步。你现在大家是，没来的了，那确实不能老用我们这个，不能再用我们这个，年纪也大了。是不是？那个年龄啊，这个正确来讲呢，你看不错。年纪你这个现在好了。人是人，我是人，一个人是吧？人嘛，你们哪不讲？我是人家，你是不是？你们应该不是那，要不？
见的。你说见我们，你要被鬼压了，真的，地方可舒服。怎么见？我发现，一到这来，没事，哎呀，见的，这老是见的，哎呀，常常跑，跑了，你到二十，你就知道跑了，见的，家里没地方压了。